ပဲခူးတိုင်းဒေသကြီးတောင်ကုန်းမြို့နယ်ပြည်သူ့စေယုံမှာနေအပူချိန်မြန်မာရာကြောင့်ဖြစ်တဲ့အပူရှက်တဲ့လူနာတွေကိုကူးသပေးနေရပြီးနေအိမ်မှာနေထိုင်သူတွေတော့အပူရှက်တာတွေဖြစ်ပွားနေကအပူရှက်တဲ့လူနာတွေထဲမှာအသက်အန္တရာယ်ဆိုးရင်ရတဲ့လူနာတွေလည်းရှိနေတယ်လို့တောင်ကုန်းခရိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနတာဝန်ရှိသူထံကသိရပါဗျ။မေလ12ရက်နေ့နဲ့13ရက်နေ့တွေမှာတောင်ကုန်းစေယုံကိုအပူရှက်လူနာ9ဦးခန့်ရောက်ရှိကူးသနေပြီးအဲ့ဒီအနက်3ဦးကအသက်အန္တရာယ်ဆိုးရင်ရတယ်လို့သိရပါဗျ။လောလောဆယ်တဲ့လူနာကလောလောဆယ်မနေရနဲ့ဒီနေ့နဲ့9ရက်ရောက်တယ်။9ရက်ရောက်တဲ့ဆိုတော့ဟိုအသက်တွေပါရတော့အဆင်မပြေဘူးလေပြောရတာ။စုစုပေါင်းမှကြည့်လို့ရတယ်မလား။9ရက်မှလောလောဆယ်3ရက်ကအသက်အန္တရာယ်ဆိုးရင်ရတယ်။9ရက်မှ3ရက်ဟုတ်တယ်။9ရက်မှ3ရက်ကအသက်အန္တရာယ်ဆိုးရင်ရတယ်။ဒီဆုံးကြတော့ကျွန်တော်တို့ကအဓိကကတော့ဒီဟိုပါပေါ့အိုင်ဟိုပါပေါ့ CNS ခေါ်တယ်ဒီကျွန်တော်တို့ဒီအုံနောက်နဲ့အာယုံကြောပိုင်းဆိုင်ရာကိုထိကြိုက်တာပေါ့အဲ့တော့အဲ့ကနေအုံနောက်နဲ့အာယုံကြောဆိုတာကတကူလုံးထိန်းထားတာလीအဲ့တော့အဲ့ကထိရင်သူကအဲ့မှာပါဝင်တဲ့ဟာတချောက်ထိတာပေါ့ဥမာအသက်ရှူလမ်းကြောင်းထိမယ်နှလုံးထိမယ်အဆုတ်ထိမယ်ဒီလိုမျိုးတွေတချောက်ထိသွားတာလीအဲဆိုတော့အဲ့ဒါလေးကြီးထိကြိုက်တာပေါ့ထိကြိုက်တော့သူတို့ကအသက်အန္တရာယ်ဆိုးရင်ရတယ်၃ယောက်ကနေပူချိန်မြန်မာရာကြောင့်အသက်အရွယ်ကြီးပြီးစီးကြိုသွေးတိုးနှလုံးကြောက်ကက်ယောဂအခန်းရှိသူတွေဟာအပူရှက်တာအဖြစ်များနေရလို့သိရပါဗျ။နေလေနေခင်အပူချိန်ပြင်းတဲ့မနက်7နာရီကနေညနေ9နာရီအချိန်ကြားမှာမလိုအပ်ပဲအပြင်သွားကြသူတွေ၊ကာယလုံသားတွေနဲ့အာကစားပြုလုပ်သူတွေအနေနဲ့လည်းအပူရှက်တာကိုသတိပြုသင့်တယ်လို့ဆိုပါဗျ။လက်တလုံးအပူရှက်သူတွေထဲမှာနေအိမ်မှာနေထိုင်သူတွေပါပါဝင်လာပြီး၎င်းတို့ဟာအိမ်အမိုးနှိမ်ပြီးနေအိမ်ကျင်းမြောင်းတာနေအိမ်အတွင်းလေဝင်လေထွက်နေပါတာတွေကြောင့်အပူရှက်မှုအခြေအနေရှိရလို့လည်းသိရပါဗျ။သူစန်းတာဒီအခုတတုံမှာကတယောက်နှစ်ယောက်ပါလာတယ်။သူကအိမ်ထဲမှာနေတာလူကြီးတွေဒါပေမဲ့သူကဘာဖြစ်လဲဆိုတော့အိမ်ထဲမှာနေပြီမဲ့လည်းကြားတယ်သူက။ကြားတယ်ဆိုတာကဟိုကျွန်တော်ထင်တယ်ဟိုအိမ်အနေထားကဟိုတအားကျင်းပြီးတော့လေအိမ်အပေါ်နဲ့အောက်နဲ့လေ။ဒီအမလာဟိုနေနေလို့ခေါင်းမူကလေနေနေလို့လည်းဖြစ်မှာပေါ့အဲ့တော့အိမ်ကလည်းဒီဝင်လူထက်မကောင်းဘူးအပေါ်ကလည်းပူအောက်ကလည်းပူဆိုတော့အဲ့မှာလည်းရတတ်တယ်အဲ့လိုဖြစ်နေတာအဲ့ဒီလူတွေပါပါလာတယ်ဟုတ်တယ်တာငူခရိုင်မှာဧပြီနဲ့မေလတို့ဟာတစ်နှစ်လုံးမှာတခြားလတွေထက်ပိုပြီးနေအပူချိန်မြင့်တက်ကြောင်းအခုမေလအတွင်းမှာလည်းနေအပူချိန်ဟာ44ဒီဂရီစင်တီဂရိတ်အထိရှိတဲ့နေ့တွေလည်းရှိတတ်ပြီးပုံမှန်43ဒီဂရီစင်တီဂရိတ်ပတ်ဝန်းကျင်အထိအပူချိန်မြင့်တက်နေကြောင်းအခုလိုနေအပူချိန်မြင့်မာတဲ့အခြေအနေဟာလက်တလုံးအနေအထားအရမေလကုံအထိရှိနေနိုင်တာကြောင့်သတိထားဖို့လိုပြီးမုတ်တုံကာလဟာမေလကုံခန့်မှသာမြန်မာနိုင်ငံအတွင်းဝင်ရောက်နိုင်တယ်လို့တောင်ကူမြို့နယ်မိုးစလဦးစီးမူဦးမျိုးမြင့်အောင်ကပြောကြားထားပါတယ်ယခုအခါမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါဟာကပ်ရောဂါကြီးအသွင်ဖြင့်ကူးစက်မှုအလွန်များပြားလာနေပြီဖြစ်ပါတယ်။ဒီရောဂါပိုးဟာသင့်စီကိုအချိန်မရွေးကူးစက်သွားနိုင်ပါတယ်။သင်ကတဆင့်သင့်မိသားစုနဲ့တကွသင်ချစ်ခင်ရတဲ့သူတွေကိုအချိန်မရွေးကူးစက်သွားနိုင်ပါတယ်။ပျောက်ကင်းအောင်ကူးသနိုင်နေစေလုံးဝမရှိသေးပါဘူး။ COVID-19 ရောဂါနဲ့ပတ်သက်ပြီးအရေးအကြီးဆုံးအချက်ကတော့ရောဂါပိုးကူးစက်မခံရအောင်ကြိုတင်ကာကွယ်ခြင်းပဲဖြစ်ပါတယ်။အထူးရောက်ဆုံးကာကွယ်ရမယ့်နည်းလမ်းကတော့အိမ်မှာပဲနေပါ။သင်ကိုယ်သင်ကာကွယ်ဖို့အတွက်အိမ်မှာပဲနေပါ။သင်မိသားစုကိုကာကွယ်ဖို့အတွက်အိမ်မှာပဲနေပါ။သင်ပတ်ဝန်းကျင်နဲ့သင်မြို့ရွာကိုကာကွယ်ဖို့အတွက်အိမ်မှာပဲနေပါ။သင်နိုင်ငံကိုကာကွယ်ဖို့အတွက်အိမ်မှာပဲနေပါ။